transfer budget နဲ့ဆိုရင်အခုကြာကျွန်တော်တို့ကတရာစီကို editor ဟာက200စီ300လောက်သုံးထားတဲ့အချိန်မှာဟို money လိုက်တဲ့ပေးသက်နေတဲ့ transfer budget ကရောဘယ်လောက်ထိဖြစ်မလဲအခုကျွန်တော်တို့ဆောင်ရည်ဈေးကွက်မှာတဲ့ editor ဟာကအတိုက်တာလူတီငွေသုံးခွင့်ပေးမယ်လို့တော့ပြောထားတယ်ဒါပေမဲ့တဟအတွက်ရောဘယ်လောက်ထိရနိုင်မလဲစာချင်းလက်ထက်မှာတို့ကအခုဒါကျွန်တော်ဖတ်တဲ့ report အရာဆိုရင်တစ်နှစ်ကိုတို့ကဒီ Manchester United အသင်းဟာ financial fair play ကိုလည်းမညှိပဲနဲ့ဆိုတို့200 250ရာတော့သုံးလို့ရတယ်တရားဒီကိုအဲ့ဒါကဒီ window တစ်ခုပေါင်းပေါ့ဒီ January ရော summer ရောဆိုတော့အခုကကြတော့ summer ကပြီးသွားပြီ January ပဲကျန်တော့ January ပဲကျန်တဲ့အချိန်မှာတို့က50 30တို့မှန်ထားသလား55အစိတ်မှန်ထားသလားဆိုတာနဲ့ပတ်သက်ပြီးတော့အဲ့ဒီဘလို့ကောင်းလေဝီရာကွဲပြားစရာတော့ရှိတယ်အတိအကျမသိဘူးတကယ်လို့ဟို230ထား50သုံးမယ်ဆိုရင်140ကျန်တဲ့60ကိုဒီအခုဒီအရစ်တန်ဟာဟိုဝင်းထားမှာအခုဒီ60ကိုသူရမှာလာမယ့်ရာသီကျတော့မှ200ဖူးလီရအဲ့200ဖူးလီမှာလေဆမ်မားကိုသူ140ဝင်းထားကို60ပုံစံနဲ့သွားမှာအဲ့ဆမ်မား140ကိုမှသူကထပ်ပြီးတော့ကစားသမားခေါ်ခြင်းအဲဒီမှာရှိတဲ့ကစားသမားတွေကိုရောင်းပြီးတော့အဲ့140ကိုထပ်ပေါင်း200ဖြစ်မယ်240ဖြစ်မယ်250ဖြစ်မယ်အဲ့ငွေနဲ့တို့ကဝယ်မှာဒါဒါစာချုပ် record ပြစင်းစားထားတဲ့ပုံစံပေါ့တော့နောက်တစ်ခုက तू ကအခုလေ receive value မရှိတဲ့ကစားမားတွေကိုမဝယ်ဘူးသူဟိုအတက်ရွယ်ကြီးလာတဲ့ကစားမားတွေကအဲ့တိုင်းပဲသွားတာဟုတ်အဲအတက်ရွယ်ကြီးနေတဲ့ကစားမားတွေကိုရောင်းချရမယ်ပြန်ရနိုင်မို့ဥပမာထားပါဦးလေဟို Anthony Martial ဆိုရင်ငွေရသည်မှာအလွတ်နဲ့ကုန်မယ်ဒါပေမဲ့ဆောင်းကသည်မှာရသလောက်ရှင်းနိုင်မယ်သဘောဒါလာစားလဲနှစ်သိန်းညပေးထားတော့လာစားလောက်ရှင်းလိုက်မယ် Jadon Sancho အပြောင်းအရွှေ့ဆိုကြာအရင် Man United ရဲ့ policy ရဆိုစန်ချိုလာစား80 30လောက်နဲ့သူက United က80ဆိုင်ငှားမဲ့အတင်း30လောက်နဲ့ထွက်သွားမှာဒါပေမဲ့စာဂျင်တို့ကပြောပြီးသားလုံးဝအောက်ကြီးနဲ့မထွက်ဘူးလို့ပြောထားတဲ့အချက်တွေပေါ့လေဆိုတော့ဒါကတော့နည်းနည်းလေးကြောင်းလဲလာတဲ့အချက်လေးတွေတော်တော်များများတွေ့ရတယ်နောက်ချက်စမီရိုတို့ Rafael Varane တို့အသက်အရွယ်ကြီးနေတဲ့ကစားသမားတွေရှိရရသလောက် cash ရအောင်ရှာပြီးတော့သူကပုံစံတည်နေသွားမှာဆို Manchester United ကအဆိုရင်တကယ် elite level မှာရှိတဲ့ world class player တွေကအခုလက်ရှိမှာဗျာ23 24မှာရှိတာရှားတယ်28 29 29 30တန်းကိုအနာဂတ်မှာမတွေ့ရတော့ဘူးပေါ့ဒီကစားသမားတွေရောက်လာဖို့ဆိုတော့အဲမတွေ့ရဖို့များသွားပြီဗာဒီအတင်းကကျွန်တော်တို့ဒီကက်စမီရိုကိုခေါ်တဲ့အချိန်ကလေးကလည်းကျွန်တော်လည်းနားမလည်နိုင်အမှန်တမ်းပြောရင်အဲတုန်းကကျွန်တော်တို့ပြောတဲ့အခါကျတော့ Manchester United ပရိသတ်တွေကတော့ပရိသတ်ကတော့ပရိသတ်အမြင်ကကြည့်တာပေါ့လေဘယ်ကစားသမားရရလောလောဆယ်အတင်းအခြေအနေကဒီသူရောက်လာဖို့အရေးကြီးတယ်ဆိုမှကျွန်တော်အများအားကျွန်တော်ကိုချမ်းနဲ့လည်းအများအားပြောပြတယ် Chelsea ဆိုရင်တိုက်စီဘူးခေါ်တင်သလားလို့ကိုချမ်းမေးတဲ့အချိန်တိုင်းမှာကျွန်တော်မခေါ်တင်ဘူးပဲပြောတာဘာကြောင့်လဲဆိုတော့ကျွန်တော်ကကျတော့ club ကနေပြီးတော့ဒီ financial background တစ်ခုလုံးကိုချိန်ပြီးစဉ်းစားတဲ့အခါချင်းမလို့အပဲမခေါ်သေးခြင်းဘူးဗျာအဲ့ဒါကရေရှည်မှာနောက်ထပ်ခေါ်မှုတွေကိုသွားထိခိုက်တာပဲဖြစ်တယ်အဲ့လိုပဲဒီ reserve value မရှိတဲ့ကစားသမားတွေကိုဖြစ်နိုင်တယ်တော့မခေါ်သေးခြင်းဘူးဗျာအဲ့ဒါကကျတော့ဒီ package အလိုက်ကျတော့အရင်ဈေးများသွားတယ်လာစားနဲ့ပေါင်းလိုက်အောင်မြင်ကောင်းတယ်မအောင်မြင်ဆိုတော့ Sergeant Radcliffe တို့ကအခု Nice မှာလည်းသူကဒီပုံစံသွားတာဘူး Manchester United မှာလည်းဒီပုံစံသွားတယ်ဆိုရင်ကျွန်တော်ကအကြံပေါ့ number 1 Manchester United ဟိုအနည်းဆုံးတော့ကျွန်တော်ကိုယ်တိုင်ကကျွန်တော်အဲ့လောက်မထင်ထားဘူးသူ့ကိုအဲ့လောက်ထိလုတ်ပိုင်ခွင့်ပေးမယ်ဒါပေမဲ့တနည်းအားဖြင့်ပြန်ဆက်စားကြည့်တော့ glazer ကတကယ်လဲပါတယ်တကယ်လဲချီကျူးတယ်တကယ် smart ကြတယ်သူတို့လုတ်သွားတဲ့အပွက်တွေကတကယ်စီးပွားရေးတမားရဲ့အုံနောက်တကယ်ဘာမှ site ထုတ်ရခြင်းမရှိဘဲနဲ့ငကျင်းစီနဲ့ငကျင်းကြော်ပြီးတော့ဝယ်ထားတဲ့အသင်းကိုမှအဲ့ဒီဟာကိုထပ်ပြီးတော့ဟိုဘောက်ခံပေးတဲ့လူရှိလားဘောက်ခံပေးတဲ့လူရှာသွားတာပြန်တော်တော်လှတယ်ကွာအဲ့ဆာဂျန်ရက်ကလစ်နဲ့ဆိုရင် United Fraser တိပို့ပြီးတော့ကျင်နေရမှာပါ result ကောင်းခြင်းမကောင်းခြင်းကတော့အများကြီးမူတည်သေးပဲကျွန်တော်ဒါဘာမှပြောလို့မရသေးဘူးခြေလမ်းတော့မှန်သွားပြီလို့မှန်သွားနိုင်တဲ့အခြေအနေပေါ်ရောက်လာတာပေါ့တော့အဲ့ဒီနေရာမှာအခုကျွန်တော်တို့အခုတရှိပေါ့လေရှိရချင်းမှာ Everton ဟာနဲ့ပတ်သက်လို့ပေါ့လေဒါအခုလောဆယ်မှာတော့ဆာဂျင်ကတော့အပြည့်ကတော့ထောက်ခံထားတယ်ဒါဘလို့ပဲရလက်ဆိုးတိတိုင်အောင်သူ့ဘောကိုယုံကြည်မှုပေးထားတယ်တကယ်လို့ club ရဲ့ financial ကို effective ဖြစ်နိုင်တဲ့ဥပမာ champions league ဝင်ခွင့်မရတာလို့ဟို champions league ဥပမာပြောရအောင် champions league ဝင်ခွင့်မရခဲ့ရင်သူ champions league မှာမတော်စဒီရလက်တွေဆူလို့ထွက်သွားခဲ့တဲ့အချိန်မှာဒါသူ့အတွက်လည်းအများကြီး effective ဖြစ်သွားနိုင်မယ်မြေ editor ဟာအတွက် sergeant ရှိကလည်းဘယ်လောက်ထိ guarantee သူအခွင့်အရေးရနိုင်လဲ sergeant reckless မဝင်မလာခင်ဒီ glazer မိသားစုနဲ့လက်တွဲထား editor hack ဆိုတဲ့တစ်ချက်ရဲ့အခု glazer အပေါင်း Sergeant Radcliffe မှာ forward operation တွေကို Sergeant Radcliffe ကနေပြီးတော့ကင်ပြမယ်ဆိုတဲ့အနေအထားရေပေါ့ဒီအနေအထားနှစ်ခုနှိုင်းရှင်ရင်ကျွန်တော်အမြင်ပြောရရင်တော့ Eric Ten Hag အတွက်ပို့ပြီးတော့အာမခံချက်ရှိတာကကလေးစားမိသားစု Sergeant Radcliffe မဝင်လာခင်ကပို့အာမခံချက်ရှိတာဆိုတော့ဒီအသင်းကိုသူဝင်လာတဲ့အချိန်မှာဒီနည်းပြကိုငါတို့ကမထောက်ခံဘူးလို့ပြောလို့တော့မရဘူး
သူတို့ဆက်ပြီးတော့စောင့်ကြည့်အောင်မှာမှန်ပေမဲ့အမားမခံခြင်းခြေလက်အမားမခံခြင်းဟာဒီ plan အစ်စ်တွေနဲ့တွားမဲ့သူတွေရဲ့စီမံပုံပြီးတော့ရှိလိမ့်မယ်ဆိုတော့ Eric Ten Hag ဟာသူကကိုချမ်းပြောသလိုဒီ club ရဲ့ financial ဘိုင်းကိုထိခိုက်စေမဲ့သို့မဟုတ်ဒီဘယ်လိုခေါ်မလဲဆိုတော့တချို့သော decision making တွေနဲ့ပတ်သက်ပြီးတော့သူတို့ mistake တွေကိုသူတို့လက်ခံကောင်းလက်ခံမယ် bad decision တွေကိုလက်မခံတော့ဘူးဆိုတဲ့အပိုင်းမှာဆိုရင်ဂလိဇာဆိုရင်သူတို့ပရိသတ်ကြီးဘယ်လိုမြင်မလဲဆိုတာကိုသူကစတွေးတာသူတို့ဒီဆုံးဖြတ်ချက်တစ်ခုချင်းစီတိုင်းမှာသူတို့ရဲ့ဒီပထမဆုံးအချက်ကအဲ့ဒါနေစလာ။ဒါကြောင့် Reckless ကကြတော့အဲ့ဘက်ကနေသွားမှာ။သူတို့ကလည်းကောင်းကင်ထားရတာ။ဒီ football operation ကိုတောင်းရည်လိုက်ပြီးဆိုရဲက။ဆိုတော့သူတို့စီမှာ idea အသစ်တွေ plan အသစ်တွေကဒီ plan B plan C backup plan တွေကရှိပြီးသား။ဆိုတော့ Eric Ten Hag ဟာဒီ sergeant မရောက်ခင်ကတည်းကစာရင်နည်းနည်းလေးတော့ပို့ပြီးတော့စိုးရိမ်စရာကောင်းတဲ့အခြေအနေလို့ဒါကျွန်တော်တူတဲ့အမြင်ပေါ့။